ကျေးဇူးတော်ရှင်အေကမဟာပန္ဒိတမိုးကုတ်ဆရာတော်ဖခင်ကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံကြည်ဘော်တွင်29ရက်3လ60တခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဖြစ်ပျက်တစ်ခုပိုင်းလင်အကုန်ပိုင်နိုင်ပုံဝိနောပမတုတ်အမှတ်3တရားတော်အဲ့ဒီဒီခဏလေးလွန်သွားလို့ရှိရင်ဖြင့်တရားဓမ္မတွေကလည်းမဟုတ်ခင်မနာခင်ဆရာသမားကလည်းမဟုတ်ခင်မနာခင်တယောက်ခဏလေးနဲ့တယောက်ခဏတိုက်ဆိုင်တော့ဒီကပြောနိုင်ဆိုနိုင်တဲ့ခဏဒကာဓမ္မတွေကလည်းထောင်းနိုင်နေတာရှိတဲ့ခဏကျမ်းမာရေးလေးပြည့်စုံတဲ့ခဏကာလဒေသလေးလေးကိုယ်နဲ့ကိုယ်ကောင်းနေတဲ့ခဏဘူရာဒီလေယာဒီအစရှိသီတို့ပါလေလွတ်နေတဲ့ခဏဒီခဏလေးလွန်သွားကြလို့ရှိရင်ဖြင့်ဒကာဓမ္မတို့နိဗ္ဗာန်မိသမပိတာလို့ဆိုလိုက်တယ်ငရဲကြကုန်နိုင်မယ်လို့ဖခင်ကဟောတာပါပဲဒါကြောင့်ဒီခဏကိုတရားတော်အလုံးစုံကဓမ္မတွေအလုံးလုံးတဲ့ခဏမှတ်သားနေတဲ့ခဏကိုမလွန်ပါစေနဲ့ဆိုတဲ့ဥစ္စာသတိပေးလိုက်နော်။ကောင်းပြီဒါဖြင့်ဓမ္မတွေတဏ္ဍာမှာအခုကြုံကြိုက်တဲ့ခဏတော့ဘုဒ္ဓံတဲ့ခဏမရှိတော့ဘူးလို့မှတ်လိုက်။အခုကြုံကြိုက်တဲ့ခဏတဲ့ဘုဒ္ဓံတဲ့ခဏမရှိတော့ဘူးနော်။ဒီခဏဒီဓမ္မတို့တရားနာရင်မှတ်တမ်းနဲ့ကိလေသာယံသူတွေရပ်ဆင်းနေပါလေ။တရားနာရင်မတဏ္ဍကိလေသာယံသူရဆဲပိဋကလာနေတော့ဒီကိလေသာယံသူဘုရင်နဲ့ယထာကရုံဆိုတော့မသားနေတဲ့ပညာထိုးရင်သိနေတဲ့ပညာဒီနှခုနဲ့ဆရာဘုန်းကြီးကပုံစံနေနဲ့ပြပြနေတော့ကိလေသာယံသူတွေရဆဲနေတယ်ဆိုတာမှတ်ရအောင်ဒါရင်ကိလေသာယံသူပရိစ္ဆေသမုပ္ပါဆက်သေးရလားမဆက်တဲ့အခါကျလို့ရှိရင်ဖြင့်တဲ့အော်ကိလေသာယံသူတွေဖြင့်ပြတ်ဆဲသွားပြီ။ဘုဘက်ပြိတ္တတွေကိုရက်ဆဲအောင်ဒီခဏကလောက်တာပဲ။နာရဲခဏ၊သီရဲခဏကလောက်တာပဲဆိုတော့ဒီခဏလေးလက်လို့သွားလို့ရှိရင်ကိလေသာယံသူကချက်ချင်းတန့်ပြီးဒီကာလတဏှာဥပါဒံကံနောက်ဘဝကိုဇာတိဇရာမရဏဆိုတဲ့ဥစ္စာခဏလေးလောက်သွားပါရဲ့သူကအပေကြောင့်တောက်လျှောက်ပို့ချင်။ဒါကြောင့်ဒီခဏလေးကိုဘုန်းကြီးတို့ဓမ္မတွေမလွန်စီပါနဲ့ဆိုတဲ့ဥစ္စာမနေ့ကတည်းကလွန်သွားတာပဲအလုံးအကြောင်းမြင်ရလို့အမှန်တမ်းမနာဘူးလားအမှန်တမ်းနာပါတယ်တဲ့ဒကာဓမ္မဒါကြောင့်ခဏလေးဖုတ်တန်ကြောင်းကိုဘုရားသခင်ကရမေကြီးကခဏဝေမဥပိ္ပစကခဏဒီတားဤသောစန္တိနိရိယာမိသမပိတာလို့သမဝရပါဠိတော်ကြီးများမှာဟောထားပြန်တော့ဒကာဓမ္မတို့ကိုယ်ခဏလေးလက်မလွတ်စီနဲ့ဆိုတာတိုက်တွန်းရနော်ဘုန်းကြီးကလည်းတိုက်တွန်းတယ်ဒကာဓမ္မတွေလည်းအသိဉာဏ်ရှိပြီးလိုက်နာပါဆိုတဲ့ဥစ္စာနှုံးနှွားသဘောတူမှဒီခဏအထမြောက်မယ်ဟောနိုင်တဲ့ဘုန်းကြီးကဘယ်လိုပဲပြောနိုင်ဆိုနိုင်ပြီးနေစေကမှုဒကာဓမ္မတွေကခန္ဓာကအကြောင်းမြင်ညို့တိုင်းရည်ပြီးကအကြောင်းမြင်ညို့ကိစ္စတွေကဘယ်လိုနဲ့ရှုပ်ပြီးဒီကလာနေကြလို့ယောဂဥပအန္တရာယ်လေးနဲ့နေကြပဲဆိုလို့ရှိရင်လည်းဒီခဏလေးကလွယ်သွားလိမ့်မယ်ဒီကနာလွယ်သွားတော့ဘုံနိုင်လုံးမကိုတို့ကစဉ်းစားရမယ်ဒီကနာလွယ်လို့ပါရောပြိဿသမုပ္ပါကတမ်းမြတ်တမ်းချိုက်မတမ်းဘူးဆိုကြတော့တမ်းလိုက်တော့သနာဥပါဒံကံပဲလက်တော့ဘူးကံပြီးတော့လည်းရှင်မေသုတေမနေသေးလုံးဇာတိသရမရဏဆိုရတဲ့ကမလာပေဘူးလားအဲ့ဒါဘယ်နဲ့ကြောင့်ဒီပြိဿသမုပ္ပါဟာဒကာဓမ္မကိုအပေကတမ်းသွားပါလိမ့်မလို့မဲတဲ့အခါကျတော့ဒီခဏလေးကိုတပိတော်သူလွန်သွားတဲ့တွေ့ဘောကြကြဒီခဏလေးမှာတပည့်တော်တို့ဆရာကအကြောင်းမြင်ရလို့ခဏပြည့်စည်ခြင်းညံခဏပေါ့ဗျာဒကာဓမ္မတွေကအကြောင်းမြင်ရလို့ပြည့်စည်ခြင်းဤခဏတွေလွန်သွားမယ်ဆိုရင်ဖြင့်ဒီဘက်ခဏကတော့ပြတ်ဆက်တော်ပြီးဟိုဘက်ကိစ္စတွေကတော့ဒကာဓမ္မတွေအပေကြောင့်တန်းသွားမနစ်နာဘူးလားအဲ့ဒါတွေသေသေးချာချာသိတော့မှာဩတို့ဒီကားလို့ရှင်ဒီခဏလေးနဲ့လွဲတာကကိုကျွန်းနေတာပဲဆိုတာပေါ်လာဒါကြောင့်ဒကာဓမ္မတွေဘုန်းကြီးများကလည်းမြတ်တော်ရှေ့ထားပြီးဒီကလာသိပါစေမှတ်ပါစေကျင့်ပါစေဒီသုံးချက်နဲ့ဟောတယ်ရှေ့ရောနာနိုင်ပါစေနာပြီးသိပါစေသိပြီးကျင့်ရပါစေဆိုတဲ့စိတ်ထားနဲ့ဟောနေတော့ဒကာဓမ္မတွေကလည်းသိအောင်လည်းနာရမယ်နာလည်းနာရမယ်နာမှလည်းသိမယ်သိမှလည်းကျင့်မယ်ကျင့်မှလည်းကိုယ့်ကိုယ်ကိုကယ်တင်တဲ့ကိစ္စပြီးမယ်သဘောပါကြဘုရားနာရာဒီဓမ္မတွေဘုရုကဲတင်နေကြတာပါလေမိမိကိုကဲတင်နေတာဆိုတော့ဘယ်နဲ့မိမိကိုကဘာဖြစ်နေတာတော့မေးတော့ဓမ္မတော့မိမိခန္ဓာတွေထဲမှာ
ကိလေသာတွေကလည်းဖောပေါက်နေတယ်ခန္ဓာကြီးကလည်းဒုက္ခသစ္စာကြီးကိလေသာတွေပင်မငါကိလေသာမီးတွေကလည်းလောင်းနေတယ်ခန္ဓာကြီးမှာအဲဒီခန္ဓာကြီးဒကာဓမ္မတို့ဒကာဓမ္မတွေယုံနာကိလေသာမှာကျွန်းတဲ့ယုံနာကခန္ဓာကြီးထားလိုက်ပါတော့ကိလေသာမီးတွေထားလိုက်ပါတော့မီးနဲ့ကိလေခန္ဓာနဲ့တွဲပြီးတော့နေပါတယ်ဆိုရဲဥက္ကမောင်ကစဉ်းစားမလောင်ဘူးလားလောင်ပါလားလောင်ပါဗျာမီးနဲ့တွဲရကြည့်ကိုဗျာကိလေသာနဲ့ခန္ဓာနဲ့တွဲမနေကြဘူးလားဒါပြန်ဒီဥစ္စာဒီမီးတွေမှာကိလေသာမီးလောင်နေတာကိုကိလေသာရရှဲအောင်မလုပ်လို့ရှင်မီးရဆဲပါမလားဒါကြောင့်တရားကိုနာပါဒကာဓမ္မတို့သူတော်ရှိကမြတ်တရားနာဆိုတဲ့ဥစ္စာလောက်ရလိမ့်မယ်နော်ဖလျော်စွာကျင့်မက်ဖို့ဖွင့်ရလင်ဧကန္တဆိုတာလေဟောထားတာရှိသေးတယ်နော်သူတော်ရှိကမြတ်တရားနာဆေယောစွာကျင့်မက်ဖို့ဖွင့်ရလင်ဧကန္တဆိုရယ်ရှိသေးတယ်မောင်ကိုရသူတော်ကောင်းလည်းဘာလို့ ਆ မြတ်တရားကောဆေယောစွာကောမက်ဖို့ဖွင့်ရလင်ဧကန္တဒါကလည်းတမျိုးဟောပြီးဒီကလာထားပြန်တော့ဘုန်းကြီးတို့ဒကာဓမ္မတွေနိုင်တဲ့သူတော်လည်းရှိကတည်းလည်းအခုရှေ့မောက်ရောက်နေကြလို့ရှိကတည်းဆိုရယ်လည်းထင်ရှားပါပြီမြတ်တရားနဲ့နားနေကြပါပြီဆိုတာလည်းသဘောပါကြဆွေရောစွာကျင့်ဆိုတာလေးတုံးချံသေးတယ်နော်အဲ့ဒါတရားထဲမှာပြလို့ရှိရင်ပေါ်လာပါလိမ့်မယ်ဆိုတာတရားဓမ္မတွေမှတ်ပါအဲ့ဒီလိုသူတော်ရှိကမြတ်တရားနာပြီရှင်မပြန်ဆွေရောစွာကျင့်ဆိုတဲ့ဖြစ်ပြနဲ့မနဲ့ကြိုက်သွားတဲ့အလျော်အကျင့်လေးတစ်ခုရှိသေးတယ်နော်ဖြစ်ပြနဲ့မနဲ့ကြိုက်တာမဟုတ်ဘူးဆွေရောစွာကျင့်တာပေါ့ကွာဥက္ကံဒီဥက္ကမောင်ရေဖြစ်ပြနဲ့မနဲ့ကြိုက်တာသာပါလေဧကကြောင့်သူတော်ရှိကမြတ်တရားနာလျောစွာကျင့်မက်ဖို့ခွင့်ရလင်ဧကံသာလို့ဆိုရဥစ္စာဒီပုံနာကြီးခေါ်တာနော်ပုံနာကြီးကတပည့်တော်အရိယာမျက်လုံးတတ်ပေးစမ်းပါခင်ဗျာအရိယာမျက်လုံးမရှိတဲ့တော့ဩရာလည်းမသိနာရာလည်းမသိသေရာလည်းမသိနဲ့တပည့်တော်အကြတဲ့အင်းနဲ့ကျုံရပါလေခင်ဗျာလို့မာဂန္ဒီပုံနာကြီးလျှောက်တော့ငါဒီတိုင်းတမပေးနိုင်ဘူးกว่าလို့သေချာဟောပါလေ။ဘယ်လိုဟောပါလိမ့်မလဲဆိုတော့သူတော်ရှိကအောင်กว่า။သူတော်ကောင်းရှိကအောင်กว่า။မြတ်တရားနဲ့နာအောင်กว่าနော်။လျော်စွာလဲကျင့်အဲ့ဒါမှမဲ့ဖို့ခွင့်ရလင်ဧကန္တဆိုတော့သူတော်ကောင်းရှိကမှပဲတရားဓမ္မတို့တရားနဲ့နာမှပဲဆိုတာပေါ်လာကြ။လျော်စွာလဲကျင့်မှပဲဆိုတာသဘောပါကြ။ဧရာကြောင့်သူတော်ရှိကမြတ်တရားနာသယောစွာကျင့်မက်ဖို့ခွင့်ရလင်ဧကန္တဆိုတာလေးရတယ်ဒကာဓမ္မတွေမမေ့စီနဲ့ရှင်းမလားရောကောင်းနာရှိကရမယ်ဆိုတော့သတိကြလိမ်မာတဲ့တန်ခါဆရာတွေဥဒုတရှိတဲ့ပုဂ္ဂိုလ်တွေဟိုအဲ့ဒီအရင်ရှိကရပြီးတော့မှသူတရားကိုနာရမယ်ဒီတော့နာပေးသေးချမ်းမနဲ့နာယုံနဲ့လည်းမပြီးသေးပဲနဲ့လျော်စွာကျင့်ရအောင်ပဲဆိုတဲ့ဥစ္စာလေးရှိသေးတယ်နော်။ဒါကြောင့်သူတော်ရှိကမြတ်တရားနဲ့လျော်စွာကျင့်မက်ဖို့ခွင့်ရလင်ဧကန္တသုံးပောက်ဆိုပြ။သူတော်ရှိကမြတ်တရားနဲ့လျော်စွာကျင့်မက်ဖို့ခွင့်ရလင်ဧကန္တသူတော်ရှိကမြတ်တရားနဲ့လျော်စွာကျင့်မက်ဖို့ခွင့်ရလင်ဧကန္တသူတော်ရှိကမြတ်တရားနာလျော်စွာကျင့်မက်ဖို့ဖွင့်ရလင်ဧကံသာကဲတော့မာဂန္ဒီပုံနာကြီးကိုအရှင်ဘုရားတပည့်တော်အရိယာမျက်လုံးတပ်ပေးစမှာဆိုတော့ငါဒီတိုင်းတပ်ပေးလို့မရဘူးကွာငင်းသူတော်ကောင်းရှိကပါအောင်တရားကိုနာပါအောင်ပြီးတော့မှဓမ္မနုဓမ္မတိပတ္တိဆိုတဲ့လျော်စွာကျင့်တဲ့ကျင့်ကျင့်ပါအောင်အဲ့ဒါမှအရိယာမျက်လုံးရမှာကွာအဲ့ဒါမှနိဗ္ဗာန်လည်းသိမယ်ခန္ဓာကိုယ်ကြီးကျန်းမာမှုလည်းသိမယ်ခန္ဓာကိုယ်ကြီးမကြမ်းမှမှုလေဓမ္မသိမယ်နိဗ္ဗာန်လည်းသိမယ်ခန္ဓာကိုယ်မကြမ်းမှမှုသိမှနိဗ္ဗာန်ကိုသိမယ်ရှင်းညာလားခန္ဓာကိုယ်မကြမ်းမှမှုသိမှပါလားနိဗ္ဗာန်ကိုအဲအမြဲမကြမ်းမှနဲ့ခန္ဓာကိုယ်ကြီးကခဏခဏဖြစ်လိုက်ပြဲလိုက်ဖြစ်လိုက်ပြဲလိုက်ဖြစ်လိုက်ပြဲလိုက်နဲ့နေရာကြီးကိုမသိသေးကာလပတ်လုံးကခန္ဓာကိုယ်ယုံမုံကြီးငွေတဲ့နိဗ္ဗာန်ဉာဏ်လေးကလည်းမလာတော့ဒုက္ခသစ္စာရဲ့လို့မသိမသိတဲ့အခါကြလို့ရှင်ဘေကကာလမှာသိတဲ့မဉ္ဇဏ်ကမလာတော့ကြောက်တရားဓမ္မတို့မဉ္ဇဏ်ဖွညာမရနိုင်ဘူးဆိုတာပေါ်လာကြဘူးလားဒါကြောင့်သူတော်ရှိကမြတ်တရားနာသေယောသွားကိုကျင့်ရအောင်မှာကွာတယ်ခန္ဓာနဲ့ညာနဲ့ကို
ဘယ်အောင်ခန္ဓာဖြစ်စဉ်နဲ့ဉာဏ်မြင်တဲ့ကိုကြိုက်အောင်လုပ်ရအောင်မကွာလို့ဟောထားတဲ့ရှိတယ်နော်အဲ့ဒါကြောင့်ဘုရားဓမ္မတွေဒီတရားနာတယ်တရားနာယုံနဲ့လေခန္ဓာဖြစ်စဉ်နဲ့ဉာဏ်မြင်နဲ့မကြိုက်သေးဘူးကိုယ်တိုင်လုပ်ကြည့်အောင်ခန္ဓာဖြစ်စဉ်နဲ့ဉာဏ်မြင်နဲ့ကြိုက်သွားမှသာချင်းမဖို့မညာပူညာဧကံလာမယ်ဆိုတာသိသိချာချာမှတ်ကြပါ ဒါဖြင့်သူတော်ရှိကတာကလည်းဒကာဓမ္မတို့နေယူဖို့ရှိကတာပဲမြတ်တရားနာဆိုတာကလည်းနေယူတာပဲရှိသေးတယ်လျော်စွာကြံ့ဆိုတာလေးတစ်လုံးဟာအလွန်ရေးကြည့်ပါတယ်ဓမ္မာနုဓမ္မပရိပတ်လေးလုပ်ကလေးရအမနာရေးကြည့်ပါတယ်ဒါကြောင့်အဲ့ဒါကိုခန္ဓာဖြစ်ပြည့်နဲ့ဒကာဓမ္မတွေညာမြင်မဲ့နဲ့ကဲ့အောင်လုပ်ရလိမ့်မယ်ခန္ဓာဖြစ်ပြည့်နဲ့ ခန္ဓာဖြစ်ပြည့်နဲ့ညာမြင်မဲ့နဲ့ကဲ့အောင်ယနေ့ပြပေးပါမယ်ဆိုတဲ့ဥစ္စာဒကာဓမ္မတွေသိသိချာချာသာနာကြပြီလို့နော်။ကောင်းပြီဒါဖြင့်ဒကာဓမ္မတွေခန္ဓာဖြစ်ပြည့်ကိုတွေးကြတဲ့အခါကျလို့ရှင်းဖြင့်ခန္ဓာဖြစ်စဉ်သိမှဥပ္ပံပေါင်းခန္ဓာဖြစ်ပြည့်တွေ့ပါဘူး။ဘုရားရှင်ခန္ဓာဖြစ်စဉ်မှမသိဘဲနဲ့ခန္ဓာဖြစ်ပြည့်တွေ့ပါဘူး။ဒါဖြင့်ခန္ဓာတွေ့မှဖြ
ပြောမယ်လို့ဆိုတာခဏကလွန်သွားတာနဲ့ဘုန်းကြီးလည်းကိုကျိုးနဲ့တရားဓမ္မတွေလည်းကိုကျိုးနဲ့ပါပဲဘုန်းကြီးရဘာရဏဖြစ်ဖို့အလုပ်ကြီးတစ်ခုပြည့်စည်သွားတယ်တရားဓမ္မတွေကတန်တရားဖြတ်ပြီးကိုယ့်ကိုယ်ကိုကဲတင်ဖို့အလုပ်ကိုမနေ့ကကဲတင်လိုက်ရလို့ရှင်တော်တော်ခီးပေါ့အဲ့ဒီကဲတင်မှုအလုပ်ကိုချိုးရမ်းသွားတဲ့တည်းကိုယ့်အတွက်ကလည်းနင့်လာလိုက်နော်အဲ့ဒါကြောင့်တရားဓမ္မတွေယနေ့ကြိုးစားပြီးမုံမြော်လို့ရှိရင်မှတ်ကြစမ်းပါဆိုတာသတိပေးလိုက်တယ်နော်။တရားဓမ္မတို့ခန္ဓာပရိစ္ဆေသမုပ္ပါဒ်နားမလဲပဲနဲ့ဒိဋ္ဌိဝိသေကိစ္စမကွာပါဘူး။ခန္ဓာပရိစ္ဆေသမုပ္ပါဒ်နားမလဲပဲနဲ့ဒိဋ္ဌိဝိသေကိစ္စမကွာဘူးဆိုတာသေချာမှတ်ပါခန္ဓာပရိပစ္စုပန်ခန္ဓာပရိစ္ဆေသမုပ္ပါဒ်နားမလဲပဲနဲ့ဒိဋ္ဌိဝိသေကိစ္စမကွာဘူးဆိုတာသေချာပတ်ပါသဘောပါကြပါနားလဲရမလဲကောင်းပြီဒါဖြင့်ဒကာရမတို့ဒါမနိကာလေးပြန်ပြောလိုက်ပါဦးမယ်အားလုံးဒကာရမတို့ဒီဘက်ကသာသမီမြင့်မြင့်အမြင်ခန်းတဲ့မျက်စိအရှင်းတို့ပေါ့ဗျာဒီမြန်တဲ့အသားတို့ဖြူဖွဲတဲ့အသားတို့ဒါရင်နဲ့အမေမိပါရင်မျက်လုံးနဲ့ဥက္ကမောင်တက်လာတယ်မှန်ပါဘူးမျက်လုံးနဲ့ဒကာဓမ္မတို့ဒကာအမေမိပါမျက်လုံးနဲ့သာသမီတွေဟူသောဖြူနေကြောင်ကြားခြင်းနဲ့တက်လိုက်ပါတက်လိုက်တဲ့အခါကျလို့ရှင်ဖြင့်နဲ့ဒကာဓမ္မတို့တက်တဲ့ရည်နဲ့တရားနဲ့ထဲဒီကပြည့်စည်နေဒီကမျက်လုံးယုံနေဒီကအရှင်းယုံနေတိုက်ချက်ကတဲနာတိုက်ချက်တဲနာလေတိုက်ချက်တဲနာတဲ့အတွက်ဒကာဓမ္မတို့မနေ့ကလည်းပြောခဲ့ပါတယ်မကိုယ်တို့လက်နှစ်ခုကိုလက်ပွားချင်းခပ်ပြင်းပြင်းရိုက်ရင်ခပ်ပြင်းပြင်းသန်ထွက်တယ်နော်ခနင်းနေရိုက်ရင်ခနင်းနေပဲသန်ထွက်တယ်ဆိုတော့ဩသူတို့ဒီကားလေရိုက်ချက်နာတယ်ဆိုတော့မသေးကြဘူးလားနင်းနေရိုက်ရင်နင်းနေသန်ထွက်တယ်များများရိုက်ရင်များများသန်ထွက်တယ်ဆိုတာအထူးသေးကြနေတဲ့အတွက်ဒီမှာလည်းအရှင်းကမျက်လုံးကိုလာရိုက်အရှင်းကမျက်လုံးရုပ်ကိုလာရိုက်တယ်ဒီဒါပြန်အရှင်းရုပ်နဲ့မျက်လုံးရုပ်လာရိုက်တာရိုက်ရနာတော့ကြောင့်တရားဓမ္မတွေမှတ်လိုက်ကြတယ်မြင်စိတ်ကလေးချက်ကနေပေါ်တယ်အတံပေါ်တယ်ပေါ်လာသဘောပါကြဘယ်နဲ့ကြောင့်ဒီတံပေါ်ပါလိမ့်မလုံးလို့မဲတော့မှဒီပွဲလုံးပဲဖြစ်ကြစမ်းပါအရှင်းရုပ်ကမျက်လုံးရိုက်ချက်နာတော့လို့အရှင်းရုပ်ကရိုက်ချက်နာရံနဲ့ဒကာဓမ္မတို့ဟောဒီမှာမြင်စိတ်ပေါ်လာအလကားပေါ်လာလားရိုက်ချက်နာလို့ပေါ်လာလားကောင်းပြီဒါဖြင့်ဒကာဓမ္မတို့ဩမြင်ကျုပ်သမီးလေးကျုပ်မြင်တယ်ကျုပ်သားလေးကျုပ်မြင်တယ်ဆိုတဲ့စိတ်ကလေးကသမီးအချင်းကရိုက်ချက်နာရံနဲ့ကိုယ့်မျက်လုံးရိုက်ချက်နာရံနဲ့ကိုယ့်မြင်စိတ်ပေါ်ရပါလေဒါဖြင့်ဒကာဓမ္မတွေကမြင်စိတ်လားငါလားဆိုတာကဲခတ်ကြည့်စမ်းမြင်စိတ်ဆိုတာသိကြပြီနော်အဲ့တော့မြင်စိတ်ကမြင်စိတ်တစ်ခုလည်းပေါ်ပါကလားလို့နေတော့မှဝေဒနာတို့သိညာတို့နဲ့ဖြတ်တကယ်နဲ့ပေါ်တယ်မှတ်မိတာသူသမီးကိုလည်းသူမှတ်မိတယ်သိညာလည်းပါတယ်သူသမီးလေးအင်းမျက်နှာလေးညှိုးနေလို့မချမ်းသာတဲ့ဝေဒနာလေး
ဲဥပက္ခသာတံဆက်ကိုမြင်သေးမြင်တဲ့ဝေဒနာလေးတခါတည်းပေါ်လာဘူး။ဒါကြောင့်ဒီနေရာမှာဒကာရမတို့မြင်တယ်ဆိုလို့ရှိရင်မြင်မှမြင်ခံစားဆိုတာတခါတည်းပါဘူး။မြင်တွေ့ဆိုတာရောအဲဒီညမှာဒကာရမတွေသိသိချာချာမှတ်လိုက်ခန္ဓာ၅ပါးကိုဖြတ်နေပေါ်လာ။သဘောကြကြ။ခန္ဓာဘယ်နှပါးပေါ်ပါလဲ။မြင်ရုပ်ကယူပက္ခန္ဓာကိုမြင်လို့မှတ်မိတာကသင်္ညတ်ခန္ဓာမြင်လို့ကောင်းတာကဝေဒနာခန္ဓာမြင်လို့တွေ့တာကသင်္ခါရခန္ဓာမြင်စိတ်ကလေးကဝိညာဉ်နဲ့မြင်တယ်ဆိုရင်ဖြင့်ခန္ဓာ၅ပါးမြင်တယ်လို့ခါရယူလိုက်ပါခန္ဓာ၅ပါးမြင်တော့ဤငါမြင်တယ်လို့ဆိုတော့ဒကာမတွေကဤကိုငါမြင်တယ်ဒါကဤဖြစ်သွားဒါကငါမြင်တယ်ဖြစ်သွားတော့ခန္ဓာ၅ပါးကိုငါဆွဲပလိုက်ဒီမှာဒိဋ္ဌိလာကတ်ရိပ်မကြဘူးခန္ဓာ၅ပါးကိုဤငါမြင်တယ်ဆိုတော့ဒါကဤဒါငါမြင်တယ်ဆိုတော့ခန္ဓာ၅ပါးပါဆွဲလိုက်ဒိဋ္ဌိဆွဲလိုက်တဲ့အခါကျတော့ဒကာဓမ္မတို့ဒီဥစ္စာဆရာတော်မကောင်းနဲ့တွေးလိုက်တဲ့အခါကျတော့ဩခန္ဓာ၅ပါးပေါ်တာတက်တက်ပဲငါမြင်တာမှမဟုတ်ပဲဘယ်လိုယူကြပါ့ခန္ဓာ၅ပါးပေါ်တာပဲဒကာဓမ္မတို့မြင်တတ်တဲ့ခန္ဓာ၅ပါးပေါ်လာတာပဲဘယ်နဲ့မှတ်ကြပါမယ်မြင်တတ်တဲ့ခန္ဓာ၅ပါးပေါ်တာဒကာရမတို့မျက်လုံးနဲ့မှကိုဒီခန္ဓာ၅ပါးတစ်ပြိုင်နဲ့ပေါ်ချိုက်သဘောကျလားဘယ်မှာပေါ်ပါလိမ့်မျက်လုံးနဲ့မှခန္ဓာ၅ပါးပေါ်တယ်လို့သေသေချာချာမှတ်ကြပါကောင်းပြီဒါဖြင့်ခွင့်ရတဲ့ဒကာရမတွေဩမြင်တာဒီကားလို့ဆိုရင်ငါလားခန္ဓာ၅ပါးပေါ်တာလေလားသေသေချာချာမှတ်ပါဒကာရမတို့ဒါဒိဋ္ဌိတုတ်သွားပြီနည်းတာမဟုတ်ပါဘူးနော်ညီကိုငံမြင်တာလားတဲ့အစင်းကြောင့်ခန္ဓာ၅ပါးပေါ်တာလားအဲ့ဒါပြောလို့ပြောချင်တာမပြောရဘူးလို့ဆရာဘုန်းကြီးကမကန့်ွက်ပါဘူးတို့တော့လေညီကိုငံမြင်တယ်လို့ပြောတာပေါ့ကိုညာနဲ့ကတော့ပြန်ဩညီဆိုတာလေယူပတ်ခန္ဓာငံမြင်တယ်ဆိုတာလေခန္ဓာ၅ပါးပေါ်တာရှင်းရပါကောင်းပြီဒါဖြင့်ခန္ဓာ၅ပါးမြင်တိုင်းမြင်တိုင်းခန္ဓာ၅ပါးပေါ်ပါတယ်မြင်တိုင်းမြင်တိုင်းပါပါလေ။ကောင်းပြီဒီလိုသိထားတဲ့ခါကျတော့ဥသမံကြီးဒိဋ္ဌိကဖြစ်။ငါဓမ္မတွေဘယ်လိုပါလဲ။မြင်တာဘယ်လိုမှမြင်တာပါလေ။ခန္ဓာငါးပါးပေါင်းစုပြီးဒီကလာမြင်လိုက်တာဖြစ်နေတော့ပေါင်းစုပြီးမြင်တယ်ဆိုတော့မြင်တယ်မြင်မယ်မှတ်မိတယ်ဆိုတော့တင်ညာပါ။တွေ့တယ်ဆိုတော့ဖတ်တာရော။အဲခံစားတဲ့ဝေဒနာကရောမြင်ရတာကောင်းလိုက်တာမြင်ရတာမကောင်းလိုက်တာဆိုတော့နေတဲ့ခါကြတာဒကာဓမ္မတို့သူကချက်မြက်လို့ကျန်တာတွေအကုန်ပါတယ်မဟုတ်ဘူးတို့တော့ဘယ်နဲ့ကြောင့်သက္ကဝိညာဏလို့ပြင်သေးတခုတည်းဟောရပါကြုံဆိုတော့ဘယ်နဲ့ဖြစ်ကြမလဲသူကချက်မြက်နေတော့သူကသူ့ရှာဒီပြန်အရေကမပါဘူးလားပါမယုံလို့ရှိရင်ဒကာဓမ္မတွေကနင်းနေဝင်နေမှာတဲ့ဟင်းကျိုဟင်းဆိုတာတခုတည်းနဲ့တော့မချိုးနိုင်ဘူးတခုတည်းနဲ့မချွန်နိုင်ဘူးခင်ရှင်ဒီလည်းပါမယ်ငံပြဲလည်းပါမယ်ချုံမုံလည်းပါရမယ်သို့တော့တောက်ကြည့်လိုက်တဲ့ခါကျတော့မထမ်းနိုင်တော့မကိုတော့ချို့လိုက်တာဆိုတော့ဒီပြင်စားရငံပြဲရီမင်းတို့ကချက်ကုန်ပြောသူ့လွန်နေလို့ဒီမြားရီပါမပါအဲဒီမှာလည်းဒီမြင်စိတ်ဖြစ်တယ်ဆိုလို့ရှိရင်မြင်ုံနဲ့တဲ့လို့ဖြစ်တာအဲ့တော့ဝေဒနာပါတယ်သိညာပါတယ်သင်္ခါရပါတယ်စိတ်ပါတယ်ဆိုတာမသေးကြဘူးလားသိပါပါဘူး။အဲမြင်တဲ့အခါဒကာဓမ္မတို့မျက်လုံးနဲ့ခန္ဓာပင်ပါးဖြစ်မှန်ပါပါဘူး။ဩော်ဒါငါလားခန္ဓာငါးပါးလားမှန်ပါပါဘူး။ဒါဖြင့်မဲ့ငါမြင်တယ်ညိငါမြင်တယ်ဆိုတော့ခန္ဓာပင်ပါးနဲ့မြင်ကြပါလိမ့်မှန်ပါပါဘူး။ဩော်ဒါဖြင့်မြင်တာငါလားခန္ဓာငါးပါးလားမှန်ပါပါဘူး။ဩော်ဒါဖြင့်ဒီခန္ဓာပရိစ္ဆေသမုပ္ပါဒ်ဆိုတာဒါခန္ဓာလေးပရိစ္ဆေသမုပ္ပါဒ်ဆိုတာဒီအကြောင်းကြောင့်ဖြစ်တဲ့ဒီချုပ်တဘောကြလားအကြောင်းကြောင့်ဖြစ်တဲ့အကျိုးကိုသိရသဖြင့်တဲ့ဒကာဓမ္မတို့မြင်စိတ်ကလေးကအလိုလိုပေါ်တာလားဆင်းနဲ့မျက်လုံးကြောင့်ပေါ်တာလားဆင်းနဲ့မျက်လုံးတိုက်မိလို့ပေါ်တာဖြစ်လေသောကြောင့်အားလုံးဒီဘက်ကတရားနာလာကြတဲ့ဒကာဓမ္မတွေကဩဒီဥစ္စာသည်အကြောင်းတစ်ခုတိုက်ဆိုင်ပြီးပေါ်တာပါလားပေါ်တော့နာမခန္ဓာလေးပါတပြိုင်တည်းပေါ်သည်ဖြစ်လေသောကြောင့်လေဒကာဓမ္မတို့သိတဲ့အတိုင်းတဲ့ဩနာမခန္ဓာ၄ပါးနဲ့ငါကအတိုက်ခံရတဲ့ယုံနဲ့ပေါင်းလိုက်တော့၅ပါးတော့ဖြစ်မဖြစ်ဘူးလားဖြစ်ပါဘူးဒါဖြင့်ဒကာဓမ္မတို့မြင်တာဒီခန္ဓာပဲ၅ပါးနဲ့မြင်ပါလေကြားပြန်ရင်ရောအဲနားပြန်ရင်ရောစားပြန်ရင်ရော
我变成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 变哦，没有的看到了，姑妈婆的看到了。哎，大姐，这是办盖住啊。没有的看到没保的干嘛的，没有的看到的呀，现在不没有了吧？不工地工嘛的。啊，没有的看到没有哭，你看，大东西就说，哎呦呢，一哭包的面龙呢，我带米了，大东西呢，不问那种啊，带米了。大姐，一哭就是办过。没得家伙了，你俺们把这说的恐怕不了。没没弄啊，把这用俺的系列，没师傅说的，今天嘛可比先被他把比的这个人嘛都不发现。刚比这边朋友这个人嘛的，累累啥子嘛家什么呢？累累啥子嘛家什么的，没没的，过去嘛俺们嘛的，人家小吃店里的，马吃店里的就买了什么？在这一把路给你吧。妈妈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 妈的人说的妈的的人妈的妈的人的人妈的的人说的为什么的人说的我讲为什么是这样我讲那边的人妈的妈的的人说的人家妈的人家的人家的人妈的为什么为什么必须啊真卡的必须啊为什么说的妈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 的不是的呀为什么要去做哦我的地所有的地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 的你阿面的石头说：“这个人阿天来讲呢，有那他那阿爸阿天来讲，没对了，这个没对了，爸爸的，为啥脾气啊？人家的脾气啊？他那阿爸说了，把这啥意思？哦，这个人嘛，都必须管为啥讲？我表妹这个人嘛，都嘛，他那阿爸都看这啥，底下一包了讲，你都看这啥个？你都看这啥路？没出来呢，喏，阿伯你把都看这。”好了没得了。行吗没得了丢了丢了就丢了就丢了。该干嘛就干嘛就丢了就丢了。丢了就开始了批准了我。批准了我看看我们去背。哦大便不用就是干嘛的。没得了得比多下来是了他们要的吧。可以你啊路比拉比。没有忘了要不要的。路江把刚刚我的路得到了就轮来了我来没应该没事的。没事了可是这样的路边嘛可能还有可能还有多少说了什么呢没办法的要不要能说大大的我的事情哦路边的地方的地多少不会看你来不了你妈妈跟你的地方的事情没地地地多少地方的事情没办法将地方的地多少发动了等你看到将地方的不好讲那边过江嘛过不地边的地下的地间都地下里间过江不过定到不好讲他说嘛过月一的文明还来改变又上辈的改了你的过江过不地的过一定破坏了不好讲他破坏了吧你的哦那边过江嘛过不地的不过那帮忙那么地地那呢地间都地里面出来那么地的谁下吧我们呢哎你都骗你了什么样的谁不下了不谁他妈都给拉好你了也没下了哎呀人家回家吧哦说了啥过江过地吧说了啥你要说别什么样的
စေနာရှိထားပြီးကြတာပြောနေပါလေ။ခဲတာပြန်ဒကာရမကကိုအကြောင်းကိုသိဆိုတော့လွယ်လိုက်တာ။ဒကာရမကညှင်းငါမြင်တယ်ဆိုတော့ခန္ဓာပင်5ပါးဖြစ်တာ။ဟောခန္ဓာ5ပါးဖြစ်တယ်ဆိုတော့ကိုအကြောင်းကိုသိကိုအကြောင်းကိုသိပြီခင်ဗျာ။မြင်တာခန္ဓာ5ပါးဟိ။မြင်တာပါလား။ခန္ဓာ5ပါးဖြင့်ဒုက္ခသစ္စာတရားဖြစ်ပြီ။သစ္စာပါသိသွားပြီ။ဒါဖြင့်ကံကံငါးပါးဖြင့်ဒုက္ခသစ္စာတည်းဖြင့်ဒုက္ခသစ္စာဆိုရင်ဖြင့်ဖြစ်ဒုက္ခပြဒုက္ခပဲဆိုတော့သိပြန်ပြီသိလိုက်တဲ့အခါကျတော့ဖြစ်ပြက်လဲဒုက္ခသစ္စာလို့သေချာဝေခံပြီးသားဖြစ်သွားတော့ပြီးတာကဝိညာဉ်သဘောကျဒါဖြင့်ဒီနေရာမှာငါကိုမနေ့ခုနကပြောခဲ့တော့အဝိဇ္ဇာမို့လားကဲအဝိဇ္ဇာညီရောတာဖြစ်သေးဘူးလားသင်္ခါရညီရောတာကဲဒါဖြင့်သင်္ခါရညီရောတာဆိုတော့ခန္ဓာငါးပါးရင်းရောပါတရားကိုဘယ်နဲ့ဆိုကြအဲခန္ဓာငါးပါးညောတော့သွားဖြစ်ဖြစ်သေးဘူးလားအဝိဇ္ဇာညောတာသင်္ခါရညောတော့သင်္ခါရညောတော့ခန္ဓာညောတော့လို့တိုက်ပါလားကဲခန္ဓာချုပ်တော့ဘာခေါ်ကြမလဲဘာသစ္စာကြီးချုပ်ပေါ့ဩသိလိုက်တဲ့ကျေးဇူးလေးရဒကာရမတို့တဲ့ကျေးဇူးများပါလားဩဒါဖြင့်ဒကာရမခန္ဓာကြောင့်သိသေးပြန်တော့လေဒုက္ခမရောက်တော့ဘူးခန္ဓာကြောင့်သိပြီးတော့မသိရင်ဖြင့်သိပြီသိရင်ဖြင့်ဒုက္ခမရောက်တော့ဘူးဆိုတော့ရှင်းကြအဲ့ဒါကြောင့်ယနေ့ဒီတရားကိုဓရမတို့တဲ့ဝိနောဘမတုတ်ကိုဟောနေတာဥက္ကမောင်ကြီးရှေ့ပိုင်းကဟောနေတာနာမည်သမတ်တက်သေးတာသဘောကျဒီထဲမှာငါပါပါရဲ့သူရောပါပါရဲ့ငါဥစ္စာရောအင်းပါရင်ပါလိမ့်နေတာသစ္စာအချင်းမင်းတို့ကြောင့်သူဒုက္ခသစ္စာလို့ဆိုရပါသရုံးလို့မေးတော့ဖြစ်တာလေပြက်တာရောဩော်ဒါပြန်ခင်ဗျားတို့မသိတာကအဝိဇ္ဇာဆိုတော့မသိတာချုပ်သွားကြအောင် तू ကအဝိဇ္ဇာဖြစ်အဝိဇ္ဇာညောတာဟာ तू ကလုတ်ပလိုက် तू ကအဝိဇ္ဇာကဝိဇ္ဇာဖြစ်သွားတာသင်္ခါရကလည်းအသင်္ခါရသွားဖြစ်အသင်္ခါရဆိုတာကခန္ဓာကိုမလုတ်တော့လုတ်သေးရလားအဲဒါကြောင့်ဝိဇ္ဇာညောတာသင်္ခါရညောတာခန္ဓာညောတော့ခန္ဓာနိရောဓဆိုရဲရဒကာဓမ္မတွေအသိပြီတောကပရိဒီဝဒုက္ခဒေါမနစာတွေလဲသွားပြီဟိလာနိုင်ရဲ့လားလာနိုင်ပါဘူးခန္ဓာမမရှိတော့ပဲဒကာဓမ္မတို့တောကပရိဒီဝဒုက္ခဒေါမနစာအပယ်လေးပါးတွေလာသေးရဲ့လာနိုင်ပါဘူးဩတဲ့ဖုတ္တမလာဆိုတာဒကာဓမ္မတို့ရှင်းကြရှင်းကြပါရှင်းပါဘူးအဲ့ဒါကြောင့်ဒကာဓမ္မတို့လူပြေလာပြီးကြလဲလူเจ้าမသိဘဲနဲ့သေသွားတယ်လို့ဆိုတော့ကလေးတယောက်ကိုခင်ဗျားတို့ကဖွဲ့ကံငွဲ့ကံနဲ့ဥက္ကမောင်တဲပြောလို့ရှိပါလားကိုအကြောင်းတော့ကိုမတိပဲနဲ့သိသွားတော့ခမရတို့ဩကိုဒုက္ခသစ္စာကိုမတိပဲနဲ့သိသွားတော့သိချင်းသူအဝိဇ္ဇာနဲ့သိသွားဝိဇ္ဇာနဲ့သိသွားတော့သင်္ခါရကနေပါမနေတော့ခန္ဓာငါးပါးပေါ်မှလမ်းပေါ်ဘူးအဲဒီလိုတော့ပေါ်ခဲ့သေးရှိတော့ဩဒီဒုက္ခကြီးလွတ်ပြီးတကာလားဒီဒုက္ခနဲ့နေပြီးတကာလားဒီဒုက္ခနဲ့ပဲသိပြီးတကာလားနောက်ဒုက္ခပြန်ရရှာလေရဲ့ဆိုလိုက်ကြလားပါပါလိုက်ဒကာရမဒုက္ခဘောဒုက္ခဆင်းဘာဖြစ်ပါလဲဒုက္ခဘောဒုက္ခဆင်းတယ်ဆိုတဲ့ကွာဩဒီဘောဒုက္ခဘောမှာနောက်ဒုက္ခပြန်ဆင်းတယ်ဆိုတဲ့ကအဲအနေလည်းမကောင်းခဲ့လို့အသေးလည်းမကောင်းတော့နောက်ဘောအရာရောအရာလည်းမကောင်းတော့ဘူးဆိုတာသိကြကြအဲဒါကြောင့်ဘုန်းကြီးတို့ဓမ္မတွေဩတဲ့ရေးကြည့်ပါတဲ့ရေးကြည့်ပါလားဆိုတာပေါ်လာလားအကယ်၍ဒကာဓမ္မတွေဘုန်းကြီးတို့ဆရာသမားတွေကအကူညင်ပေးဖို့ဆိုလို့ရှိရင်ငါမြင်တယ်ဆိုတာဟောဒီကနောက်ကငါလိုက်ငါဆိုတာဒိဋ္ဌိငါဆိုတာဘာပါလဲဩမြင်တာခန္ဓာငါးပါးမြင်တာခန္ဓာငါးပါးဘာထင်ကြလဲဩငါဆိုတာဘာပါလဲဒိဋ္ဌိလာလို့ရှိရင်ဒိဋ္ဌိကလောဘပဲကဲဒါဖြင့်သူကဒိဋ္ဌိဒိဋ္ဌိဒိဋ္ဌုပါဒံလာပြီမလာဘူးလားဒိဋ္ဌိဖြစ်လို့ရှိရင်ဒိဋ္ဌုပါဒံဖြစ်ရပြရပါဘူးလားဒါဖြင့်ဒိဋ္ဌိအုပ်ချုပ်တဲ့ကံရောမလာဘူးဒါဖြင့်သနာဥပါဒံကံပဲဒိဋ္ဌိဒိဋ္ဌုပါဒံကံရှင်းကြပါလားဒါကြောင့်လောဘသတံဒိဋ္ဌိသံယုတ်တံလောဘသတံတွဲတွဲလာတယ်သင်္ကြုံများပါတာပေါ်ကြလားလောဘသတံဒိဋ္ဌိသံယုတ်တံဒိဋ္ဌိနဲ့ရှင်းနေတယ်ကွာဒီလောဘနဲ့လောဘနဲ့ဒိဋ္ဌိကအတူတူပဲပေါ်ကြလားဒါကြောင့်ရာဓမတို့ဒိဋ္ဌိခန္ဓာငါးပါးကိုငါထင်တဲ့ပုဂ္ဂိုလ်ကနောက်ကဟောတာလေးကငါထင်တယ်။တပည့်လုံးထင်လာတာတော့ရာဓမတို့
ယနေ့မှာဩဒါဘာပါလိမ့်လို့မေးတဲ့အခါကျတော့မှဒီကံငါးပါးကဒီအရှင်းကိုမြင်နေတာကိုငါမြင်တယ်ဆိုတော့သူနောက်ကပေါ်လာဒီဟာတွေတစ်ခုလုံးငါမပြောလိုက်ဘူးခန္ဓာငါးပါးကိုငါပြောလိုက်တော့အဟုတ်ကိုမြင်လာလားဆိုတဲ့အခါကျတော့โอ้จุกุฎะติญะลงเนี่ยก็ไม่ถั่วได้ปุ๊บอุปาทานจ้องก็ပြောเลยทีแล้วเนี่ยပြောว่าเลยญะลงเนี่ยก็ไม่ถั่วได้ปุ๊บจ้องပြောเลยทีตบออกป่ะล่ะญินาญินาတော့ญินาပါပဲญินาหอกกูญินาပဲล่ะฉะนั้นญะลงเนี่ยก็ไม่ถั่วได้ปุ๊บญะลงเนี่ยก็ไม่ถั่วได้တော့จุกตองมาပဲป่วยไล่ป่ายไล่ลุกไล่ได้เลยฉะนั้นกายก็ไม่ชีกันนะเนี่ยก็กะเลป่วยล่ะนี่ยิ้มมั้ยล่ะเออแล้วดิฐิก็ငင်တာကိုငါထင်တဲ့တွေ့ဒိဋ္ဌိဒိဋ္ဌုပါရံဒိဋ္ဌိအုပ်ချုပ်တဲ့ကံသဘောပါလားဒီကပါလားလေဒီဘက်ကပါပါလေဒီဘက်ကပါပါလေအဲဒါဖြင့်ဒီကံနဲ့ဒီကံတွေအပြင်တနည်းဘယ်နှကံများများပါလိမ့်မလို့မရေမတွက်နိုင်ဝင်များတော့ဒီကံတွေကိုဒီဒီဟာဒိဋ္ဌိဒိဋ္ဌိကဆိုတာတဏှာနဲ့တွဲနေတော့ဒီတဏှာတွေကဒီကံတွေစုတာသေးသည့်ဆောင်ရကြပွားရောပွားဆိုဘယ်ခန္ဓာ၅ပါးကြီးပေါ်သူလုတ်တယ်မလုတ်ဘူးလားအဲ့တော့ခမရတို့ကဒီကဓမ္မတွေကဒီကိုသမီးကိုချီးနေတာပဲကိုသမီးမဟုတ်ကိုကိုွက်ဖက်ပြီးဒီကလာနားလိုက်ရှုပ်လိုက်လုံးညာပဲသူများကိုသူစော်ကားတာမဟုတ်ပါဘူးခမရတို့ကခမရတို့ကသူများစော်ကားတော့သီလပြည့်ဟုတ်လားကိုဟာကိုမသိတော့ဘာဝနာပြည့်သဘောပါလေသူများစော်ကားတော့ကိုယ့်ဟာကိုယ်ဒီတိုင်းလို့ကိုသားသမီးတွေနဲ့ပြုတ်ဖက်နေတဲ့အခါကျတော့အဲ့ဒါခမည်းတော်ကသီလပြတ်တဲ့ဇလုံးကနားလဲလေဘာဝနာပြတ်တာကိုပလာထားတယ်ကဲယနေ့သိပလားသူများစော်ကားတော့ကိုသားသမီးတွေကိုအမြင်မှအထင်များဖြစ်နေတော့ကဲဘာဝနာပြတ်လို့ရှိရင်ဖြင့်ဘာဝိတ္တပကိစ္စကိုပြတ်တော့ကြောင့်မက်မလာတော့လာသေးရဲ့။ဒါပြမမလာရင်နိဗ္ဗာန်မရတော့ဘူးစိတ်သာချပါတော့ရနိုင်သေးရဲ့လား။နိဗ္ဗာန်မရရင်30ဘုံမရတော့မှာပဲ။30ဘုံပါသစ္စာတော့အဲ့ဒါနဲ့ပဲခင်ဗျားတို့ဒုက္ခတွေပဲပင်လေဝေပြီးကာလနေုံပဲရှိတော့တယ်။အဲ့တော့ခင်ဗျားတို့ဖြစ်ခြင်းကဘယ်နဲ့ဖြစ်နေအောင်ဆိုရောက်တဲ့နေရာမှာလဲဘဝတဏ္ဍာကချော့လိုက်သေးတယ်။ဖိုးဝဲစားလေးကိုတောင်းမဥက္ကမောင်သူဘဝတဏ္ဍာသူဝင်းနေရှိတဲ့ဘဝတဏ္ဍာလေးရှိသေးတယ်။သူ့ဘဝလေးသူခင်းနေတယ်โอ้ตู้เวรนี่ဖြောင်းနေရတာကိုအင်းမပြောနေตู้เวรလေးကိုပါစကလေးနဲ့ไก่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 ပြီးဖြောင်းနေရတာတရားဓမ္မတွေဒီခွေးတွေပြင်းတယ်ထင်သလားပြောနေသလားဘာဖြစ်လို့တော့မလဲဘဝတဏ္ဍာရဗျာတဲကုခလေးနဲ့မင်းညာကလေမျိုးမှာတခါပဲဘုံလေးကိုသိနေတာပဲဓာတိတဲလေးကထွက်ပါတော့လားဆိုတော့โอ้သူများအောင်မကြဘူးဓာတ်ခွေးလာသေးတာဗျာသူများအောင်မကြဘူးပြောတယ်ကိုယ်ကိုကောင်းချုပ်ပြီးတဲ့နေရာများကြတော့ဘုရုလည်းအောင်မှမကြဘူးဆိုတဲ့မာနကချော့မချော့ဘူးလားတဏှာကလည်းဒီညာနဲ့အမေမိကဘိုးဘွားလက်ထက်ကောင်းချသွားတဲ့အိမ်သဘောကျဘုံတွေကုံသေးလို့ဒါမနဲ့မှမျက်နှာသက်တည်ယူရယူရနင်းမေဖေးဒီနေရာချိုးပေးသွားတယ်နင်းဒီနေရာတိုင်းလို့ငင်ရလိုက်တာဆိုပြီးဘဝတဏှာကမနဲ့နေချော့လာတော့ပြင်းနိုင်တယ်အဲ့တော့ကိုယ်ကမပြင်းတယ်လို့ခင်ဗျားတို့လည်းကိုယ့်ဟာလေးနဲ့ကိုပြောနေတာရိပ်မိဗလားဟုတ်ပါဗလားဒါနှိမ့်ချပြောတာမဟုတ်ပါဘူးတရားဓမ္မတို့ဖြစ်တင်ခိုက်ပြောတာပါရွတ်တော့တကြီးတကြီးနဲ့မနေရပဲမဲ့လေတက်ကဲမိုးဟုတ်လားကံကုန်းနဲ့နေရတယ်ကိုယ်ကျူးပေးနေကိုယ်တော့ရှုပ်ကတင်းတိမ်နေတာဟုတ်ပြောနေတာပဲတူမပြောဘူးလားအဲ့တော့ဘယ်လိုချော့ထားတာတင်လားဘဝတဏ္ဍာကချော့ထားတာဆိုတာဥက္ကမံပေးကြဗလားဥက္ကမံရဲ့အင်းကြီးကအင်းလေးဆင်းရညာကလေးပြင်းသေးလားဘဝတဏ္ဍာရိမ့်ပြီဗလားရိမ့်ပြီဒီကရမတို့အသက်ရကြီးတဲ့ခါကျတော့အင်းကြီးကလည်းအင်းလေးတွေဆင်းပြီဒီကလာတို့ကြည့်ပြီတို့တော့ဒါရောကပါရဖြစ်တယ်ဆိုပြီးဒါပဲပြောတာဘုန်းဇရာကနှင်ချိုက်တယ်ဇရာကနှင်ချိုက်ဇရာမင်းတက်တက်လို့ရှိရင်ဖြင့်တောင်းမွေးနေတဲ့တရားလေးမဆင်းလိုက်ခက်လိုက်မကုရိရှင်ငယ်လည်းခက်လိုက်မယ်ဒီနေရာလေးဒီနေပါဆိုတော့ဟိုဒီနေရာလေးမှာသူ့ဆေးလိုက်ခွဲ့နေသူ့ဖာနေသူ့အဆင်းတက်ကလေးလွယ်တာနဲ့ကိုကသိချင်းသလားလို့မေးတော့ပြောပါနဲ့မချချင်ပါဘူးရိပ်ပြီဗလားဘာဖြစ်နေတာတော့မဲ့ဘဝတဏ္ဍာလျာသဘောပါကြဘယ်သူကချော့တာ
ဘဝတနာကချော့ထားတာတရားဓမ္မတို့ရောက်ရပြောတဲ့ဥစ္စာမယုံလို့ရှိရင်ခင်ဗျားတို့ကုဋေထဲမှာလောက်တင်များရရှိတယ်ပြင်မဲ့ကုဒုက္ခင်းဆွဲထုတ်ချက်ချင်းပြန်မယ်မုံလောက်ဝင်ပြင်မဲ့ထုတ်ပြီးကလည်းရေးဆဲထားရပါမလားရပါဘူးအားပြောင်းဟိုထဲပြန်တို့ပြန်အဲ့တချက်များတင်းသွားနေခင်ဗျားတို့အဲ့ဒီထဲမှာပြောလိမ့်မယ်တချက်တင်းရင်ခဲ့လို့တော့တချက်တင်းရင်သေးချာခဲ့မယ်ဆိုတာသဘောပါဘူး ဥပရိမိဗျာကြီးနောက်ရှိဘုရုဘုရားနဲ့ကိုပြောတယ်မိဗျာကြီးရတယ်ဒီမိရှင်မြင်နဲ့နောက်ရှိဘုရုဘုရားနဲ့ဘုရုချက်ကတုံးတော့မေးသေးတာရသေးတာမေးဘူးလားအိုးရှင်မြင်မရှိပါဘူးရှင်မြင်လည်းရောင်းသွေးကိုနောက်ရှိဘုရုဘုရားတော့တိုက်ရှင်သေးတယ်ပြောသေးတယ်ဒီနောက်ရှိဘုရုဘုရားပြောနေတာနောက်ရှိဘုရုဘုရားပြောတာဘုရုပါလိမ့်နေကြတယ်ဘဝတဏှာဆိုကြပါဘဝပါကြ မောင်ကိုပြီတော်ကြီးဝတ်ပါဗျာတဲ့ဘဝတနာခင်ဗျားတို့ဒီလိုဆရာကောင်းမောင်းနဲ့ကိုတွေ့ဖို့ရှိသေးရလားရှိပါဘူးဖွင့်ပေးမယ်လို့လာပါမလားမလာပါဘူးထောင်းနိုင်နေနာကောမရှိတော့ဘူးနော်ဂိုင်စဉ်လုံးပြုတ်ပြီဗျာဒါကြောင့်ဒီတစ်ချက်မလွဲစီနဲ့လို့ဆရာကောင်းကြီးကအတန်တန်ပြောနေတာခင်ဗျားတို့ကပို့ပေါ်လေးပြောနေတယ်လို့မယူလိုက်ကြဒီတစ်ချက်လွဲရင်ဘာကုမီဆယ်မတ်လူကယ်မတ်လူတွေ့ဖို
ကျောင်းမှာကိုမြင်များများနဲ့ကျုံးမှလွယ်ပါမလားလွယ်ပါဘူးဗျာဒီပြံမတူပါနဲ့ကိုသည်သက်ရွယ်၄၀ရှိတဲ့ပုဂ္ဂိုလ်ကဘာတွေ၅၀ရှိတဲ့ပုဂ္ဂိုလ်ကဘာတွေဒါတော့မှတူဘူးတင်းလို့ဘူးလွယ်ကြပါမလားလွယ်ပါဘူးအဲ့တော့ဘယ်နဲ့မလွယ်သလုံးလို့နေတော့မှခင်ဗျားတို့အိမ်အောင်ကြရဘူးပြောကြသလားအဲ့လိုမေးတဲ့အခါကြရဘူး အင်းနာမကြငယ်လူဘွားရတာကိုပြောကြသလားဟာပြောတာပေါ့ဗျာဆင်းရဲကလေးကလည်းနှစ်တွဲလည်းပြောတာပဲကြီးရှိတဲ့နယ်ကောပြောတာဆင်းရဲကလေးလည်းလက်ပေါ်ကမချပဲနဲ့ပြောနေတာပဲတရားဓမ္မတွေနော်အဲ့တော့အုပ်ရင်ကလေးလေးနဲ့ဆင်းရဲကလေးကလည်းသူဆင်းရဲအုပ်ကိုပြောတာပဲဆင်းရဲပုဂ္ဂိုလ်လည်းမတော်ကားလေးစားပါလေးစားဝယ်ပြီးပြောတာပဲသူသေးလားဘွားတင်လာကတော့မထူးတော့ဘူး အဲ့တော့ဒကာဓမ္မတို့တိရစ္ဆာန်တွေဂုံဘွားလဲသွားတော့ဒီတိုင်းမနေဘူးမြင်နေများဒကာဓမ္မတို့မွေးမွေးချင်းအမေများသုံးလေးပါပါတယ်ပြောကြမွေးလို့ပြင်မဲ့ဖေရောက်ခါရှိသုံးပါတော့ပါတယ်ဘာဖြစ်တာလဲကဲဘာတိအောင်ဘဝတဏ္ဍာလည်းဗျာရိမ့်မိကလားအဲ့ဒါကြောင့်ဒကာဓမ္မတို့တိမ့်သွားရင်ကဲမဲ့လို့မရှိဘူးနော်သဘောကျဒါကြောင့်ဒီလေးကြီးဖြုံးမြောင်ဖြုတ်ပါ ကဲဒါရင်ပြောကြပါစို့တဲ့ဒကာဓမ္မတွေကိုသင်ရတာကစာရင်သင်လိုက်လို့ဘုရားဟောတဲ့သင်လိုက်ရင်ဥက္ကမအလွယ်လေးနဲ့ပြီးတယ်နော်ကိုယ့်အဖြစ်ကိုကိုယ်မသိဘူးအဲ့ဒါဟောနေရတာကကြားနေတာသဘောပါကြပြီဒါဖြင့်ဤငါမြင်တယ်ဆိုတာဟုတ်ပါရဲ့လားလို့မေးတော့အပြောတော့ဟုတ်ပါရဲ့တဲ့ဒီတိုင်းရှင်နေရင်တော့ပါလိမ့်မယ်ဤဆိုတာလည်းအရှင်းငါမြင်တယ်ဆိုတာခန္ဓာ၅ပါးသဘောကျဤဆိုတာကအရှင်းပါ
ဘယ်နဲ့ကြောင့်သူဒုက္ခသစ္စာလို့မောင်ကိုယ်တော်ဥက္ကမောင်တို့ကဆုံးနိုင်မှလဲဖြစ်ပြမို့ဖြစ်ဒုက္ခပြဒုက္ခမှန်ပါဗျာဒကာရမကဖြစ်လဲပြလဲဖြစ်လဲပြလဲဒုက္ခသစ္စာမဟုတ်လားမှန်ပါဗျာကဲဒါအဲ့ဒီကဲဆိုသိတာကဘာခေါ်ကြအောင်လဲဝိသဒါပြန်ဝိသချုပ်ပြီးတော့ဒကာရမဒီခန္ဓာငါးပါးအရာအကြောင်းကိုပြုပြင်သေးရလားမပြုပြင်တော့အတ္တခါရဖြစ်တော့ဒါပြန်ဝိသအတ္တခါရမပြုပြင်တော့ဒီနောက်ခန္ဓာဒုက္ခသစ္စာသေပြီးရှားမှန်းနဲ့လာမလားမလားရဏိယောရသေးသိလိုက်တဲ့အချက်ကလေးဘလောက်ဟုတ်တာပေါ်ကြသို့တော်ဒီအသိနဲ့တယ်မကျေနပ်ပဲနဲ့ဒီအသိကိုအမှန်သိရအောင်ပွားများပြီးသိတယ်သိအောင်လုပ်ရလေဦးမယ်မလို့ရပဲဘူးလားအဲ့တော့သံဃာတရားဟောဆရာဆိုတော့အသိဗလားသိသိမင်းသောတာပါပေါ့ဆိုတော့လွဲပဲဒါကြောင့်လွဲတယ်ဆိုတော့မေဃသစ္စာဆိုတာသမာဓိကြီးကမဲ့ကြံမလို့ဆုံးအောင်သူဘာကိစ္စရှိဆုံးဆိုဘာဝိဇ္ဇဘာကိစ္စရှိတယ်။ဒါန်ပွားရအောင်မယ်။ဘွားအောင်မယ်ဆရာကသိုံနဲ့သောတာပန်လို့တချို့ပြောဆိုနေကြလို့ရှင်လေအဲ့ဒါလည်းမယူကြနဲ့ဘူး။တဘွားလုံးနဲ့နာသွားတယ်ဘဝလုံးနဲ့နာသွားတယ်တဲ့ကိုယ့်ကိုယ်ကိုအချင်းကြီးပြီးကြတာတကယ်တော့အာမေတ္တာလည်းမဟုတ်သေးဘူးကဲဒါရင်ရှင်းကြပါလားတရားဓမ္မကဲဒါရင်ဒီလိုလုပ်ကြပါစို့တရားဓမ္မဒီကံငါးပါးဒီကားလို့ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့
ဒုက္ခဒေသမန္တတိဘာဖြစ်ဖြစ်ဒုက္ခဒေသဆိုတော့တေချာဘာဖြစ်ဆိုတော့အာလုံးဒုက္ခဒေသကိုတရားဓမ္မတွေမရှိဘူးနော်ဒီတရားဝေဒနာကြရင်ပညာကြရင်တခုတင်ရှိပါတခုရှိတော့ငါကဘာဖြစ်လဲတခုပြတဲ့ကြံရုံးပါအဲ့ဒီမှာတေချာအောင်တခါတည်းမှတ်တယ်လို့တို့တခုတည်းရှိနေမယ်လို့ဆရာဘုန်းကြီးကတခုတည်းရှိခိုင်းတယ်ဒီကနေ့ငါဘာပဲနဲ့လုံးမလို့မင်းကငါဘာရှင်းဒါဘိုးဖြစ်ကြတဲ့ငါဘာဖြစ်
ြုံးမှာလားမကြံရတာကိုဘုရားသခင်ကုရမေကြီးကဟောတာကိုခမရတို့ကတိသမိတွေဖြစ်တော့အမှန်ကန်လို့ကျင်ပါတယ်ဘုရားဘုရားဟောပါဠိတော်လေးနဲ့ဆိုတော့ဟောဒီစိတ်ကလေးကဝိညာဉ်နော်ဝိညာဏဖြစ်เสียဒကာဓမ္မတို့ဟောဒီကျမနိုင်ယုံပါဘူးလားဒီမြင်ရုပ်ကနိုင်ရုပ်ကိုဉာဏ်ဝေဒနာသင်ညာကနန်းဒီပေါ့ဗျာဒါကဝိညာဉ်မြင်တဲ့ဝိညာဉ်နော်ဝိညာဏဖြစ်เสียကဲနာမ်ရူပဖြစ်เสียဝိညာဏမဖြစ်ဘူးလားဒီနိုင်ယုံကဝိညာဉ်နဲ့တွဲဖြစ်နေတာသဘောကျလားဒါပြန်ဝိညာဏဖြစ်เสียနာမ်ရူပဖြစ်เสียကဲတခါဟောအတူတူဖြစ်တာကိုဆိုတော့ပေါ်လာဝိညာဏနေရတာနာမ်ရူပနေရတာဟောဒီခုချုပ်ကုန်ချုပ်တယ်လို့လားနလကလာပြီးတော့ငါတန်ရုပ်ပါဠိတော်မှာသေချာလာတယ်လို့မှတ်လိုက်။တန်ရုပ်ပါဠိတော်မှာဒီလိုလာပါတယ်လို့ကမှတ်လိုက်။ခင်ဗျားတို့ကပါဠိတော်ကိုမနေနဲ့ခွန်ကြီးများကလည်းအမျိုးမျိုးပုံကိုပြောရလို့နော်။ခင်ဗျားတို့ကတော့အော်ဒီလိုဖြစ်ရင်တခုဖြစ်ရင်ခန္ဓာငါးပါးတစ်ပါးနဲ့၄ပါးပြီးနေတာ။တစ်ပါးနဲ့၄ပါးလဲ။၄ပါးနဲ့တစ်ပါးလဲ။အဲဒါဖြစ်တခုပြည့်ရင်ကိုပြည့်။ရှင်းကြပါလား။ကောင်းပြီတဲ့တခုပြည့်ရင်ကိုပြည့်ကြပါပဲဆိုတာမှတ်ထားလိုက်ပါတဲ့။ကိုခဏိကပြည့်တယ်ကိုလျှောက်ပြီးမယူနဲ့နော်ကိုညာနဲ့ပိုင်တဲ့အပြည့်နဲ့ကိုနိဗ္ဗာန်သွားရမှာလို့ပါရှင်းပြီနော်ဘောင်းကြီးဒါပြင်ဒကာဓမ္မတို့ညငါမြင်တာလားတဲ့ဒီယူပက္ခဏာကြောင့်ခန္ဓာ၅ပါးပေါ်လာလားဟောယူပါယုံရောက်ခန္ဓာ၅ပါးပေါ်လာတာဆိုတာသိကြပါလေမသိကြဘူးလားဒါပြင်မြင်တိုင်းမြင်တိုင်းမျိုးလုံးနဲ့ခန္ဓာဘယ်နှပါးဖြစ်တော့၅ပါးဖြစ်တာတော့သိကြဒီပါဠိဒီမှာသိကြပုံပြတာတို့တော့လည်းတရားဓမ္မတွေကစိတ်ကံဥပဒနာရှိမှရှိမြင်စိတ်ကလေးတစ်ခုသာဖြစ်ဖြစ်ရှိမြင်ပြီးပြတ်တာပဲလို့သာရှိလိုက်ရှိလိုက်တော့ဇာနဲ့ငါးပါးလည်းလဲပေါ့တို့တော့ဒါတွေကစာပြောပြောနေရတဲ့တရားဓမ္မတွေတရားမှာအလုပ်ပြတ်တယ်ရှင်းမလားတန်လျာခင်းအောင်လို့သာပြောနေတယ်သင်ပြတ်တော့မြင်စိတ်ပြတ်ရင်ဇာနာတွေဒါပြန်ခင်ဗျားတို့ကဘာတလုံးနဲ့ရှိမလဲအဲကြားစိတ်ကလေးတလုံးနဲ့ရှိမြင်စိတ်ကလေးတလုံးနဲ့ရှိနာမ်စိတ်ကလေးတလုံးနဲ့ရှိဆိုစိတ်ကံဥပဒနာဖြစ်တယ်သဘောကျကောင်းပြီဒီကဲ့သို့သိလာတဲ့အခါကျတော့ရှုဆိုတဲ့ဥစ္စာဒီဒကာဓမ္မတို့တခြားမဟုတ်ပါဘူးတဲ့ဒီကမဲ့ကျင်နာပါဟောတာခန္ဓာမဟုတ်တော့ဘူးဒကာဓမ္မတို့မဲ့ကျင်နာပါနဲ့မြင်တဲ့ကံမှာမြင်စိတ်ကလေးကိုဖြစ်ဖြစ်ရှိကြားတဲ့ကံမှာနာတဲ့ကံမှာစားတဲ့ကံလည်းအားလည်းမှာဖြစ်ဖြစ်ရှိကိုယ်ပေါ်မှာရားတဲ့ယံနဲ့ဘာလို့မှာရတဲ့ရတဲ့စိတ်ကလေးဖြစ်ဖြစ်ရှိဒုက္ခတာကုကာဝိညာဉ်ချမ်းသာရင်ဒုက္ခတာကုကာဝိညာဉ်ဖြစ်ဖြစ်ရှိပြီဝန်းနဲ့ကြံစိတ်ကလေးလာပြန်တော့အဲဘာမှခင်ဗျားတို့ကသာသာတဲ့ကြံစီမင်းနဲ့သမီးတဲ့ကြံစီမင်းနဲ့ကြံစိတ်ကလေးမို့လာလို့ရှိရင်ဟောသူလေးကလည်းဖြစ်ပြီးပြတဲ့ဒုက္ခသစ္စာပဲဆိုတာမြန်မြန်သာလုံတော့မြန်မြန်မလုပ်ရင်အတက်ပေါက်မယ်ခင်ဗျားတို့မြန်မြန်မလုပ်လို့ရှိရင်ဖြင့်ဒကာဓမ္မတို့အတက်ပေါက်မယ်ဆိုတဲ့ဥစ္စာကဥက္ကမရှင်းပြပါမယ်နော်။ဒါသားလေးအကြောင်းကြံစီလိုက်။ကြံစီတော့ကြံစီသီးနဲ့တပြိုင်တည်းတည်းကြံစီတဲ့စိတ်လည်းပေါ်ပါရော။အရွယ်လေးရလည်းရောက်လာတယ်စိတ်ကမချဘူးဆိုတော့ဟောတာနောက်ကလိုက်။အတက်ပေါက်ပြီ။ကြံစီတဲ့စိတ်ကအတက်ပေါက်ပါ။ဒါကသားလေးအကြောင်းသားလေးအကြောင်းသားလေးသတိရတဲ့စိတ်ဆိုကြပါသားလေးသတိရတဲ့စိတ်ဆိုလို့ရှိရင်ဒီသားလေးအတွက်ဘယ်လိုကြံရပါမလို့ဆိုလို့ဝိတ္တတွေကမလာဘူး။လာပြီတဲ့။ကြံတာကြံရတယ်သူ့ရှင်နေနဲ့ကိုထောက်ပံ့နိုင်တာကလည်းလူသေးမှာဆိုတော့အခဲကြီးပဲဆိုတဲ့ဒေါမနတာတွေကလာ။ဒေါမနတာလည်းတော့ကလာ။တော့ကလည်းပရိဒီဝဒုက္ခဒေါမနတာ။အဝိဇ္ဇာကသာဇာတာဖြစ်နေကော။ပါတော့အဝိဇ္ဇာဖြစ်ကြောင့်သင်္ခါရကြောင့်ဟဲ့။သားလေးအတွက်ကြံစီလိုက်တာဒကာရမတို့ဒေဥရောက်ပဲကြောင်ရောက်ပါတယောက်ကကြံစီလိုက်တာနော်သမီးလေးအတွက်ကြံစီလိုက်တာရောအဲ့ဒါကြောင့်ကြံစီတဲ့စိတ်ကိုခမည်းတော်ဒီကနေ့မက်လိုက်နိုင်လိုက်ဥပဒနာမက်လိုက်နိုင်လိုက်မလိုက်နိုင်ခမည်းတော်ကိုကျုံနေလိမ့်မယ်အဲ့မပြောင်းခမည်းတော်ကလည်းကြံစီတာကလုံလုံးတယ်ဒါကြောင့်ပြေးပြေးလို့ရှင်မောင်ကိုအဲ့မပြောဘူးနော်
သမီးကြောင့်တွေးမိလို့ရှင်အယောင်ဝအကြောင်းဒီအခုလိုကတွေးမိပြန်အဲ့မပြောတာဘာဖြစ်တာတုံးဆိုတော့ဒေါသတောကပရိဒီဝါဖြစ်တာအဲ့မပြောတာဘာပါလိမ့်ဩော်ဒါလည်းအဲ့မပြောတာတရားဓမ္မတို့အပယ်ရိက္ခာစုတာပါလားဘာပါလိမ့်သာနဲ့ပတ်သက်သမီးနဲ့ပတ်သက်ပြီးအဲ့မပြောတာဘာလို့ကြတာလဲအပယ်လမ်းပြီးနှုတ်ဆက်နေပဲနဲ့နှုတ်ဆက်အဲ့ရလေရင်းနေဗလားအဲ့နဲ့နှုတ်ဆက်တာပါလေအဲ့ရလေကနှုတ်ဆက်တယ်ဆိုတော့မောင်ကိုပြိဿသမုပ္ပါကဒီမှာကောပေါ့ပေါ်တဲ့ပြိဿသမုပ္ပါဆိုတာတော့ तू တမ်းမှာပဲမတမ်းပေဘူးတမ်းလို့ရှိရင်သူပဲကြောက်အောင်ပဲတန်းညာနဲ့တမ်းပေါ့မတမ်းပေဘူးလားအဲ့ဒါကြောင့်တရားဓမ္မတွေခင်ဗျားတို့ကြံစည်တဲ့စိတ်ကိုလည်းဘာလို့ကြံရှုမိအောင်ရှုပါနော်အညွန့်မပေါက်စီပါနဲ့အညွန့်ပေါက်ရင်အပယ်ရောက်ပါလိမ့်မယ်အညွန့်ပေါက်ရင်အပယ်ရောက်ပါဘောပါကြဒါဖြင့်ဒကာဓမ္မတို့ဒီဥစ္စာရှုပေးပါလို့ဆရာဘုန်းကြီးကသင်လိုက်တာကစိတ်၆မျိုးကိုသင်လိုက်တယ်နော်စိတ်၆မျိုးသင်လိုက်ပါလေသုတ္တရကဏ္ဍဒီဝကာမနမနဆိုတာအမှန်ကြဲပါတယ်လောဘလည်းမနဒေါသလည်းမနမောဟလည်းမနပါပဲကောင်းပြီဒါရင်ဘယ်စိတ်လာလာဒကာဓမ္မတို့ဘာလို့ရအောင်ဒီပြည့်ရှိတော့ခန္ဓာတစ်ပါးတည်းရှိတော့၅ပါးပဲနဲ့ဖြစ်သွားကုန်ပါသွားတဲ့ဆိုတော့ခြေနဲ့ဗလားကောင်းပြီဒါဖြင့်ဒါဘယ်နဲ့ကြောင့်ပြတ်ပါလိမ့်မလို့ဆိုတဲ့ဥစ္စာသူတို့ပြန်ပြီးစဉ်းစားကြအောင်ဩအနှစ်သာရမရှိလို့ပြတ်ဘယ်နဲ့ကြောင့်ပြတ်ပါလိမ့်အင်းကြံစည်တဲ့စိတ်ကလေးပြတ်တာဘယ်နဲ့ကြောင့်သဘောပါတယ်အဲမြင်စိတ်ကလေးပြက်တာလေကောင်းပြီကြံစိတ်ကလေးပြက်တာလေပေါ်ပြီနော်ဒါပြက်တာမြင်အနတ္တပုံပါသွားတာအနိစ္စဒုက္ခအနတ္တသုံးချက်စလုံးပါသွားရာအနိစ္စတန်ဒုက္ခတရေဝအနတ္တသဘောကျလားရာကျင်တရားဒီအနိစ္စအနိစ္စပဲတန်ထူတရားဒုက္ခဒုက္ခပဲတခြားစီမှမနေနဲ့တရေဝတို့အနိစ္စဒုက္ခဒီပဲလဲအနတ္တအနတ္တပဲဆိုတော့အနိစ္စဒုက္ခအနတ္တဆိုတာစကားပါပြတာရှင်းစစ်တော့ဖြစ်ပြီးပြက်တာကြီးပါသဘောပါကြ။ဒါပြန်ဖြစ်ပြတလုံးရှိလိုက်ရင်ဘယ်နှခုပါသွားလဲ။အနိစ္စဒုက္ခအနတ္တဒုက္ခသစ္စာအတုပ၅ချက်ပါသွားလဲ။အတုပဆိုတာသေသွား။ကိုယ့်စိတ်ကလေးသေသွားတာအတုပပဲမဟုတ်လား။ကိုယ့်ရုပ်ကလေးသေသွားတာရော။အဲအတုပပဲဆိုတာသဘောကျကြ။ဒါပြန်ဖြစ်ပြတလုံးမြင်လိုက်တော့ဘယ်နှချက်ပါသွားသလုံးမေးတော့။အနိစ္စရော။ဒုက္ခအနတ္တအတုပဒုက္ခသစ္စာစာသာပြားနေတာတဲ့ရှင်စစ်ဖြစ်ပြတဲ့အကုန်ဝင်လာတယ်သဘောပါကြဘယ်ထက်အကုန်ဝင်ပါလိမ့်အဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမှာကြက်ကြက်တဲတဲ့နဲ့လေယနေ့နာညာတော့လေရုပ်စာဩဆရာဘုန်းကြီးသေချာရှင်းပြတော့ဖြစ်ပြတဲ့လုံးပိုင်ရင်အကုန်ပိုင်တာပဲဘယ်လိုမှကြောင်ဖြစ်ပြတဲ့လုံးပိုင်အကုန်ပိုင်တာပဲဆိုတော့မသေးကြသေးဘူးလားဒါဖြင့်ဖြစ်ပြက်ကဘာသစ္စာလဲ။အင်းပိုင်တာကဘာသစ္စာလဲ။သဘောကျ။သေတာကဘာသစ္စာလဲ။ပမှုရသစ္စာ။သဘောကျ။သေတာကဘာရော။အကောင်းကြီးသမှုရသစ္စာချုပ်ခြင်းတော့နောက်ခန္ဓာမလာတာက။အဲသမှုရသစ္စာဆိုတာဒိဋ္ဌိပါရော့ဆက်။ရှင်းကြဗလား။ဧကန္တကဓမ္မတွေဒီကားလို့ဆိုလို့ရှိရင်စင်းတဲ့ဒီထဲမှာအနှစ်ကလေးနည်းနည်းရှာကြအောင်နော်။စောင်းပါပါရှိကရှင်မြင်တယောက်ရှိဒုက္ခမောင်ရှိကရှင်မြင်တယောက်ရှိပါတယ်တဲ့ခနဲ့နားတာလေးကြောင့်နိုင်နေနဲ့ပို့လိုက်ဓမ္မကရှိကရှင်မြင်တယောက်ရှိတော့စောင်းတည်တတ်တဲ့လူကမောင်ကိုစောင်းတည်တယ်စောင်းတည်လိုက်တဲ့အခါကျတော့သူကလည်းအိယာကအိယာတဲ့မနဲ့စောစောနိုးနေတဲ့ချင်းစောင်းတည်တန်ကြတဲ့အခါဒီတန်အတေကောင်းတဲ့တန်ပါလားအမှန်ရသာရှိတဲ့တန်ပါလားအမှန်မွန်မြတ်တဲ့တန်ပါလားဆိုပြီးကဲဆောင်သွားခေါ်ကြီးกว่าဆိုပြီးသွားခေါ်တယ်မင်းဆောင်တဲ့အတန်မင်းဆောင်တဲ့မှာအတန်ရှိတယ်ဒီခမောင်းဆောင်တဲ့ဘာရှိတယ်အဲ့ဒီတွေကလွယ်သေးဘူးလားလွယ်နေပြီဒကာဓမ္မတို့ဆောင်တဲ့အတန်မှမရှိပဲဆောင်တဲ့မှာရှိတာကဒကာဓမ္မတို့ဆောင်ွက်ဆိုတဲ့အသားရဲ့အပေါ်ဥထားတဲ့သေးရဲ့ကျိုးလေးတွေရဲ့ဓာတ်ကလေးတွေရဲ့ဟင်ခတ်တန်လေးရဲ့ဘယ်အတန်ပါရဲ့မပါဘူးဆိုတာသဘောကျအဲသောင်းတဲ့အတံမရှိဘူးဆိုတာသူကလည်းမင်းသာဖြစ်နေတယ်ပညာမဲ့တဲ့မင်းဖြစ်နေတော့ဥက္ကမောင်ကြီးသောင်းတဲ့မှာအတံရှာရမယ်ဆိုတော့အမိတ်ထုတ်ခဲ့တာဖြင့်ရှင်မင်းဩဇာဆိုတော့တခါတည်း
မောင်မြမလွန်ဆန်းနိုင်တယ်နဲ့ဘွားကဆယ်စိတ်ခွဲလိုက်စံဒီဆောင်ဒါနဲ့ဆယ်စိတ်ခွဲလိုက်အတန်တန်တရားမှာဝတ်နေလိမ့်အမရေအကျဉ်းကြီးသမားနဲ့တွေ့တယ်ဒကာမတို့ဒါနဲ့ဆယ်စိတ်ခွဲပြလိုက်တယ်မောင်ကိုမတွေ့ဘူးဟာစိတ်တရားခွဲกว่าမတွေ့ဘူးဆိုပြီးခွဲတယ်လို့လည်းခွဲတာပဲတွေ့တော့တွေ့ရလားဒါပြန်အမုံတောင်းမအောင်กว่าတွေ့ပါဘူးဒကာမတို့ငကောမရှိတာဘယ်နဲ့လဲกว่าဘောပါပြီနော်အမောင်းတောင်းလည်းမတွေ့ဘူးအမောင်းတောင်းပြီးတကယ်လေလွန်းအောင်ဟေးစပါးလေးတို့လေးလိုက်စမ်းခြေဝါးနာမှာအတန်ကအောင်းနေမယ်လို့ तू အထင်အတန်မဟုတ်တာတွေလွန့်မယ်အတန်ကခြေဝါးနာမှာလာပြီးသူ့နေလိမ့်မယ်လို့ तू ထင်တယ်စပါးလေးတို့ပေါ့ဗျာအဲ့ဒီလိုလည်းမလာဘူးလို့သံဃာဥတ္တညပြန်တော့ဒါဖြင့်မီးရှို့กว่าဒီတန်ဖြတ်ပြေးလိမ့်မယ်မီးရှို့လိုက်ပြန်တော့ပြာသာချစ်သွားတယ်တရားဓမ္မတို့တန်တွေ့ရရှင်းမလားအမိကျိုးလုံးမရသေးမိပြီးတဲ့အတန်တင်တယ်ကွာရေမျောကြည့်ဦးရေမျောတော့လေသူတိတ်ဟိုဘက်ကကူးပြေးလိမ့်မယ်လို့ရှင်းတယ်ဒီတန်ဒီလိုပဲကူးပြေးပါရလားဟုတ်ပါဘူးဩော်ဒါဖြင့်ဒီဆောင်ကြီးတတ္တိဟာဒကာရမတို့ဘာမှအသုံးမကျတဲ့တတ္တိပါလားလို့သူစိတ်ထဲသိသွားဘာမှအသုံးချလို့မရပါလားဒီတန်အတန်လည်းမဟုတ်ပါလားသုံးချလို့ကဘာမှမရပါလားဆိုတာသူသိတယ်တို့သူပဲဒကာရမတွေခန္ဓာ၅ပါးထဲမှာငါဆိုတာဟိုဒကာရမတို့ဆဲစိတ်ခွဲချက်တွေ့ပါမလားသိပါပါစိတ်တရားခွဲချက်သိပါပါသဘောကျပြီနော်ကဲဒကာဓမ္မတို့ထောင်းပါဦးနဲ့သိပါပါငါလေးနဲ့နေကြည့်ပါဦးငါလေးနဲ့လာဝတ်နေမလားသိပါပါငါကဘာတုံးတွေဆိုခန္ဓာငါးပါးငါဟုတ်ကြလားသိပါပါသိကြပါလားသိပါပါမိရှုပ်ကြည့်တော့ဘာတွေ့လဲခန္ဓာငါးပါးပဲတွေ့တယ်ဆိုတော့သဘောကျပါလားအာမင်းရေနဲ့မျောကြည့်ပြန်တော့ကောငါကိုဒီထဲပါရဲ့အဲတောင်းတယ်မှာအတန်းရှာလို့မတွေ့ဘူးဒကာဓမ္မတို့ခန္ဓာငါးပါးတစ်ပါးပါးထဲမှာဘယ်ထဲမှာငါမပါဘူးဆိုတော့သိချာမှတ်ပါတပည့်ကြလားကြီးကငါမြင်တယ်လို့ပြောရုံနဲ့ပြောဒီထဲငါမပါဘူးကြီးကငါရှားတယ်လို့ပြောရင်လည်းပြောရုံနဲ့ပြောခန္ဓာငါးပါးနဲ့ရှားတာပဲငါပါရဲ့လားအဲ့တော့ဒီမှာဒိဋ္ဌိကပြုတ်ဘူးလားဒိဋ္ဌိပြုတ်တော့ဒိဋ္ဌိပါရံကောဒိဋ္ဌိပါရံပြုတ်တော့ဒိဋ္ဌိအုပ်ချုပ်တဲ့ကံကောလာအောင်လားဒါပြန်သဏ္ဍာဥပါရံကံမမလာပဲနဲ့ဇာတိဇရာမရဏလာနေမှအဲ့ဒါဒိဋ္ဌိပြုတ်တာဒါပညာနဲ့ပြုတ်တာခွန်းကပြောတဲ့ဖြစ်ပြည့်ရှိပညာနဲ့ပြုတ်တာပညာနဲ့ပြုတ်တာ2မျိုးပညာနဲ့အဲ့ဒါဘယ်အချိန်မဆိုတရားဓမ္မတို့မြင်တယ်ဆိုရင်ဘယ်လိုလုံးခန္ဓာငါးပါးကြားတယ်ဆိုရင်နားတယ်ဆိုရင်စားတယ်ဆိုရင်ရတဲ့ကောင်းတယ်ဆိုရင်ကြံတယ်တွေးတယ်ဆိုရင်အဲခန္ဓာ၅ပါးကြီးပဲခန္ဓာ၅ပါးအဖြစ်ပြတရားဒုက္ခသစ္စာတရားလို့သာတပါးပါးသာဖြည့်ရှုလို့ရှိရင်ဖြင့်နောက်ပရိစ္ဆာသမုပ္ပါပြတ်မပြတ်ဥက္ကမနောက်ပရိစ္ဆာသမုပ္ပါဒါဖြင့်တရားဓမ္မတို့ဖြည့်ပြကပါသစ္စာလေရှုတဲ့ဉာဏ်ကငါထင်တာကသိသွားတော့သမှုရသိသူသေးသွားတယ်ကနောက်ခန္ဓာလာတဲ့အပယ်လေးပါးခန္ဓာမလာတာကနိရောဓသစ္စာပထမနိဗ္ဗာန်ရတယ်လို့မှတ်ပါရှင်းမလားကဲယနေ့တော့ဒီရင်တော်ပါဦး